မြေမှုအလေးရောက်မြေတမ်းတွဲ UAB UAB with you on your journey of life ကျောင်းသားသမကများရှင်သန်ဖွံ့ဖြိုးရေးနဲ့တက္ကသအဆောင်းဆိုင်ရာဆွေးနွေးပွဲကိုဩဂုတ်30 32ရက်နှစ်ရက်တာကျင်းပမယ်လို့တင်ပြရှိပါတယ်။တနိုင်ငံလုံးမှရှိတဲ့ကျောင်းသားမျိုးဆက်တွေကိုဖိတ်ကြားမယ်လို့သိရပြီးလူဦးရေ300ကနေ500အထိပါဝင်ဆွေးနွေးကြမယ်လို့သိရပါတယ်။ဆွေးနွေးပွဲမှာအားလုံးရဲ့သဘောထားတွေကိုရယူသားမှာဖြစ်တယ်လို့ ဆွေနှိုးဘေးအတွက်ဖိတ်ကြားရေးဖွဲ့ဝင်ဖြစ်တဲ့ဦးတန်းနိုင်ကအခုလိုပြောပါလာတယ်။ចောင်းသောတမကများရှင်သင်ဖွဲ့ပြွေးရေးနဲ့ဒီစိုက်နဲ့တမတ်ချက်ဆိုင်ရာသဘောထားတွေဒါရီစူးစီးမယ်။ဒါကတော့ဟိုလက်ရှိចောင်းသားတွေចောင်းသောတမကတွေဒါလိုလိုလက်လက်ရှင်သင်ရက်ဒီဖို့ပေါ့နော်။ဒါတွေနဲ့ပတ်သက်တဲ့သဘောထားတွေကိုလည်းဒါစူးစီးမယ်။နောက်တစ်ခုကဒီ တက္ကတာအစောအူတမိုင်းဆိုင်ရာအချက်လက်တွေပေါ့နော်အဲအရာတွေကိုလည်းအကိုတို့ကသေပေါ်တာတွေစူးစိမှပြီးတော့မှအကိုတို့ဒီကျောင်းတော်တမန်ကအရှင်ံဖွေပြွေးရေးနေဒီတက္ကတာအစောအူဆိုင်ရန်လုပ်ငန်းတွေအတွက်ကိုလိုအပ်တဲ့အခြေခံသဘောတရားတွေကိုစူးစိမှဆိုတော့ဆွေးနွေးကြလေးအိမ်ပါအကုန်လုံး အဆောက်အအုံနဲ့မဆောက်တင်ဘူးဟလာဘယ်လိုအခြေအနေမှာဘယ်လိုဆောက်မလဲဘယ်လိုမဆောက်ဘူးဟလာအဟောင်းဆောက်မယ်အသစ်ဆောက်မယ်ဒီနေရာတို့ဟလာမမ်မိုရီဟိုဟာထားမယ်ဒီနေရာမှာတော့ဆောက်မယ်ဒါမျိုးတွေပေါ့အဲတော့အကုန်လုံးကိုတို့ကဒါမှမဟုတ်0 setting ဆိုတာကိုပြောတာပါဆွေနွေပွဲမှာမပါဝင်လိုက်ရတဲ့သူတွေပြိပားရောက်နေတဲ့ចောင်းသားမျိုးဆက်တွေရဲ့သဘောထားတွေကိုလည်း online ကနေယာယူဖို့ရှိတယ်လို့သိရပါတယ်ဆွေနွေပွဲတွေကိုဇက်တိုက်ပြုတ်လုံးမှဖြစ်ပြီးအဲဒီဆွေနွေပွဲကလည်းရရှိလာတဲ့သုံးဖြတ်ချက်က oda အစိုးရအနေနဲ့အကောင့်ထဲပေါ်စောင်းရက်သွေးရမှာဖြစ်တယ်လို့သိရပါတယ်ရှင်